အာနာသိန်းစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နေပြည်တော်မှာတိဆောက်ခဲ့တဲ့မာရဝိဇယရုပ်ပွားတော်အနေကစားတင်အခမ်းအနားကိုဩဂုတ်လ၁ရက်နေ့ကကျင်းပခဲ့ရမှာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဒုဥက္ကဋ္ဌဖြစ်တဲ့အက္ခမဟာပန္တိတကြောင်မဲဆရာတော်ဒေါက်တာဘတ်ဒန္ဒသန္ဒရတာရမိန့်ကြားခဲ့တဲ့တရားတော်ဟာပြည်တွင်းပြည်ပကြဲကြဲပြန့်ပြန့်ထောက်ခံကြီးညိုမှုရရှိခဲ့ပါတယ်။ဆရာတော်ကဖျားရှင်အစူစူကသူတစ်ပါးထိခိုက်စိတ်ဆင်းရဲစေတဲ့အမှုကိုမပြုလုပ်ဘဲစိတ်ကောင်းရှိကြဖို့လူတရဝါတွေကိုဆုံးမခဲ့ကြောင်းအခုလိုမိန့်ကြားခဲ့ပါတယ်ခင်ဗျာ။ဟောဒီရှေ့မှာကျောင်းစာတိုက်တွေရှိတယ်ကျောင်းစာတိုက်တွေပါဠိအက္ခရာရိုမန်အက္ခရာနှစ်မျိုးနဲ့တွင်းတာလားဘသူမှလည်းသွားကြည့်မဖတ်တတ်ဘူးဖတ်လည်းမဖတ်ချင်ဘူးဖတ်တော့လည်းနားမလည်ဘူးဖတ်ဖို့လည်းအချိန်မရှိဘူးအားမငယ်နဲ့တဲ့အားမငယ်နဲ့တဲ့ဗုဒ္ဓမြတ်စွာကအဲ့ဒီကြောက်စာချက်ရည်1400ကျော်ကိုအနှစ်ချုပ်လိုက်မယ်ဆိုရင်ဗုဒ္ဓတရားတော်တွေကလိုက်နာစရာအချက်လေးဟောဒီမှာ3ချက်ထဲပါတယ်ဗျာ3ချက်ထဲပါတယ်နံပါတ်1ကတပ္ပပါပတ္တအကရဏံမကောင်းတဲ့အလုပ်ကိုမလုပ်ပါနဲ့တဲ့မကောင်းတဲ့အလို့ဆိုတာဘာလဲလို့မေးစရာရှိတာပေါ့မိမိကိုဖြစ်စေသူတစ်ပါးကိုဖြစ်စေမိမိသူတစ်ပါးနှစ်ဦးလုံးကိုဖြစ်စေထိခိုက်စေတဲ့အလုံမျိုးအကျိုးမရှိတဲ့အလုံမျိုးစိတ်ဆင်းရဲတဲ့အလုံမျိုးကိုရှောင်ပါမလုပ်ပါနဲ့နံပါတ်2ကြတော့သူနဲ့ဆန့်ကျင်ပဲကုသလသဥပတံပရာကောင်းတဲ့အလို့ကိုတော့လုပ်ပါကောင်းတဲ့ကာယကံလုပ်ကောင်းတဲ့ဝစီကံပြောကောင်းတဲ့မနောကံကြံစီပါနံပါတ်3ချက်ကတော့သစိတ်တပရိယောဓပဏံတဲ့မိမိရဲ့စိတ်ကိုဖြူစင်အောင်ထားရမယ်စိတ်ကောင်းရှိရမယ်လို့ဆိုလိုတာပုထုဇဉ်ပုဂ္ဂိုလ်ရဲ့စိတ်ဆိုတာအနည်းနဲ့အများလောဘဒေါသမာမနာအိတ်တာမိစရိယအလိုမချမှုတွေတောင်းတမှုတွေမကျေနပ်မှုတွေနဲ့ပြည့်နေတာမဲညစ်နေတာအဲ့ဒါကိုဖြူစင်အောင်ထားပါတဲ့ဒီဟောကြားချက်ဟာဒီမိုကရေစီလိုလားသူတွေအကြားတမဟုတ်ချင်းပြန့်နှံ့သွားခဲ့ပါတယ်ဘာကြောင့်အခုလိုမကြုံစဘူးထူးထူးခြားခြားဗုဒ္ဓဘာသာဝင်တွေသာမကဘာသာပေါင်းစုံကိုးကွယ်သူတွေကပါအာရဝါသာဖြစ်ခဲ့ကြတဆင့်ကိုယူဖော်ပြပြောဆိုနေကြပါသလဲဖရာလို့စစ်ကောင်စီစန့်ကျင်တဲ့အရှင်မင်းတုံညာဆရာတော်ကို RFA ကရှောက်ထားခဲ့ပါတယ်အင်္ဂါလောကာရတုတ်ဆိုတာရှိတာပေါ့အဲရန်ကျင်းဝတ်6ပါးပေါ့မကောင်းမြတ်တာကောင်းရညွန်လေးအတိဟောကျူးနာဘူးထက်မှန်နဲ့ထန်တင်ရာပြစ်တာလေပြူရန်မှု6ခုလွန်တေကြဆိုတာမကောင်းတာကိုသာမြင့်ရမယ်။ကောင်းတဲ့ဓမ္မလမ်းမို့ကိုရောက်အောင်ညွှန်ရမယ်။ဒါဟာယဟန်ရဲ့ကျင့်ဝတ်ယဟန်ရဲ့သီလယဟန်ရဲ့စာရိတ္တပဲ။အခုကြောင့်မဲဆရာတော်ဟာယဟန်ရဲ့ကျင့်ဝတ်ယဟန်ရဲ့စာရိတ္တသီလနဲ့အညီဒါဆုံဆုံးမှသွားတာဖြစ်တယ်။ဘုရားဆုံးမှမှာပါရှိလေဆိုတော့သူတော်ကောင်းတရားသူတော်ကောင်းစကားကိုတဲ့သူတော်ကောင်းတက္ကံနှလုံးသားရှိတဲ့သူတွေကတော့ပြားတကာလို့ခြုံရတယ်တဲ့။သူတော်ကောင်းတရားသူတော်ကောင်းစကားကိုလူမိုက်ဒီလူယုံမာတွေကြတော့နားရဲကိုတန်ရီကူနဲ့လောင်းတလို့ပဲခံစားရတယ်တဲ့။ကျောင်းမဲဆရာတော်ကမြတ်စွာဘုရားရဲ့တရားကိုအနှစ်ချုပ်ပြီးအင်္ဂလိပ်တို့ဘာထဲ့သွင်းမိန့်တော်မူခဲ့ပါတယ်။နံပါတ်1ကတပ္ပပါပတအာဂရဏမကောင်းတဲ့အလုပ်ကိုမလုပ်နဲ့ Not to do any sin or any evil ။နံပါတ်2ကကုသလသာဥပသံပရာကောင်းတဲ့အလုပ်ကိုတော့လုပ် to do good နံပါတ်3ကသစိတ်တပရိယောဓပဏံမိမိရဲ့စိတ်ကိုဖြူစင်အောင်ထား2 purify 1 mind ဧတံဗုဒ္ဓနာသာသနာဆရာတော်ရဲ့ဆိုဆုံးမစကားကိုကြည်ညိုသူတဦးကတော့96 soldier ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်မတ်ဖူးဖြစ်ပါတယ်သူကတော့အာဏာသိမ်းစစ်ကောင်စီတပ်ဖွဲ့တွေရဲ့ရက်စက်မှုတွေကိုပြည်တွင်းတနေရာမှာကိုယ်တိုင်ကြုံတွေ့နေရသူပါတီတကူဆရာတော်ကတော့ဟိုမြောက်လိုင်းအတွက်ပဲပြောသွားတယ်ပေါ့ဒါပေမဲ့ဒီဖုံးဖုံးကကြတော့ပညာရှိဆန်ဆန်ဟိုပညာသားပါပါပြောသွားရပေါ့နော်ဟိုမကောင်းတဲ့အလုပ်တွေမလုပ်နဲ့စိတ်ကိုဖြူစင်အောင်ထားဆိုပြီးတော့အဲ့ခါတွေကိုပဲမန်ရှင်းလုပ်ပြီးတော့ဟိုပြောသွားရတဲ့ဆူကလေးကဒါဟာမင်းအောင်လိုင်းဟာဘလို့ပဲကောင်းမှုကုသိုလ်တွေလုပ်လို့ပေါ့နော်ဟိုဘတော်မှသူရုံမှာရက်ဆက်ခဲ့တဲ့ပြည်သူတွေပေါ်တက်ဖြတ်ခဲ့တဲ့ဟိုမီးတွေရှိုးခဲ့တဲ့ပြည်သူတွေအိုးအိမ်တွေပျက်စီးအောင်လုပ်ခဲ့တဲ့ဟာတွေကဘတော်မှသူဘလို့ပဲကုသိုလ်ကောင်းမှုလုပ်လို့ဖုံးလို့ရမှာမဟုတ်ဘူးဆိုတာကိုဟိုတမျိုးမြင်ရတယ်ပေါ့နော်သူတလောက်ဟိုရုပ်ပွားတော့အကြီးဘလို့ပဲဟိုထုပြီးတော့ဟိုဖျားတဲတဲဟိုဘလောက်ပဲတန်ငါးအများကြီးပဲပင်ပင်ဘလောက်ပဲအလှူတွေလှုပ်လှုပ်ပေါ့နော်ပြည်သူတွေဟာသူ့ကိုသူလှုပ်ခဲ့တဲ့မကောင်းတဲ့အပြုမူတွေကြောင့်ပေါ့နော် negative ဘက်ကိုပဲမြင်ကြရများရဲ့ပြည်သူတွေစိတ်ထဲမှာဘလောက်ထိမုန်းတီးနေတယ်ဆိုတာဟာဟိုတမျိုးမြင်ရပါတယ်
အဲ့ဒီအနေကစားတင်ပွဲကိုစစ်ကောင်စီထောက်ခံတဲ့အမှုပညာရှင်တချို့လည်းတွားရောက်ခဲ့ပါတယ်စစ်တပ်အာဏာသိမ်းမှုကိုစန့်ကျင်ပြီးဒေါ်လာပြည်သူတွေနဲ့အတူရပ်တည်နေတဲ့လွတ်မြောက်နေပြည်တနေရာကရုပ်ရှင်သရုပ်ဆောင်မြှင်းရည်လွင်ကတော့ဒါဟာတဦးချင်းရဲ့ကိုယ်ပိုင်ရွေးချယ်မှုပါပဲလို့သုံးသပ်ပါတယ်ချိန်ကြာလာတဲ့နဲ့အမြအယောင်ပြောင်းသွားတဲ့လူတွေလည်းရှိရဲအဥစ္စာဖြစ်သေးတာပြောင်းတဲ့လူတွေလည်းရှိရဲပေါ့ဒါတို့ခံယူချက်တို့ယုံကြည်ချက်နဲ့တို့ဟိုရည်တည်မှုတွေပဲလို့ပဲညာနေဟိုနားလည်ခံစားပေးတယ်ပေါ့တွေးမယ်ဆိုရင်တော့ခံစားရတာပေါ့နော်အော်အရှိတုံးကတော့ဟာအတူတူဆန္ဒပြခဲ့တာပဲခုကြတော့တို့ကတော့အလုပ်တွေလုပ်နေကြတယ်အငါကတော့ဒီမှာဒါမဲ့ညာနေကိုဘယ်သူမှဓာတ်ထောက်ပြီးတော့အဲနင်ပါမယ်လို့တော်လန်ရေးမှာပြောခဲ့တာမဟုတ်တဲ့အတွက်ကြောင့်မလို့ညာနေတော့အရန်တော့ခံစားချက်မထည့်တော့ဘူးပေါ့နော်ဆက်စချင်းတော့ကတော့ခံစားရပါတယ်ဒါဝေခန္ဓာပေါ့နော်ဒါမဲ့နောက်ပိုင်းမှာငါဟိုလုတ်တဲ့အရာဟိုကိုရက်တီချင်တဲ့အရာဘက်ကနေရက်တီနေတဲ့အတွက်ကြောင့်မလို့တို့လည်းတို့ရက်တီပိုင်ခွင့်ရှိတယ်လို့ညာနေလည်းညာနေဘက်မှာရက်တီတယ်ပေါ့နော်သူကတော့ဒီမိုကရေစီအောင်ပွဲရရှိသည့်အထိပြည်သူတွေနဲ့အတူရှိနေမယ်လို့လည်းညာနှင်းရေလွင်က RFA ကိုပြောပါတယ်ခင်ဗျာဟိုမြန်နေတော့မဲဆောက်မှနေတဲ့အချိန်တွေလည်းရှိတယ်ဒါအခွင့်အလင်းဆုံးပြောတာပေါ့နော်ဒါနေရာတွေကအစုံပြောင်းရွှေ့နေရတာရှိတဲ့ခါကျတော့ခီးထွက်ရည်လည်းရှိတယ်အဲ့တော့ရဲဘော်တွေနဲ့နေရတယ်ရဲဘော်ရဲမေတွေနဲ့ပေါ့နော်ဆိုတော့သူတို့နဲ့နေရတဲ့အချိန်တွေကများလာတဲ့ခါကျတော့သူတို့အဲ့လိုကြီးကိုကတော့စစ်တိုက်နိုင်တဲ့လူမဟုတ်ဘောနော်ဒါပေမဲ့သူတို့ကိုဆွတ်လွတ်သွားနိုင်ဘူးအဲ့သူတို့နဲ့အတူနေသွားပေးမယ်အဆုံးအထိပေါ့နော်ပြည်တွင်းပြည်ပမြန်မာပြည်သူတွေအကြားမှာတော့မကောက်မှုရှောင်ကောက်မှုဆောင်ဖြူအောင်ဆက်ခုထားဆိုတဲ့ကြောင်မဲဆရာတော်ကိုကြည်ညိုပြီးစစ်ကောင်စီအားပေးထောက်ခံသူတွေကိုစန့်ကျင်ရှုံချတဲ့ပြောဆိုဝေဖန်တန်တွေကကြဲကြဲလောင်လောင်ဆက်လက်ပေါ်ထွက်နေစေဖြစ်ပါတယ်။ကြောင်မဲဆရာတော်ကိုသူဟောကြားခဲ့တဲ့တရားနဲ့ပတ်သက်ပြီးဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကအရေးယူနေမယ်ဆိုတဲ့ကောလာဟလတွေပေါ်ထွက်နေပေမဲ့စစ်ကောင်စီကတစုံတရာထုတ်ပြန်ပြောကြားခြင်းတော့မရှိသေးပါဘူးခင်ဗျာ။ကျွန်တော်ခမောင်စိုးပါဒီသတင်းကိုဝါရှင်တန်ဒီစီကတင်ပြလိုက်ပါတယ်။